သက်ရှူလမ်းကြောင်းပိုးဝင်တဲ့ယောဂလက္ခဏာတွေတဲကတစ်ခုကတော့ချောင်းဆိုတာပါချောင်းဆိုတာအတွက်ဆရာဝန်ညွှန်ကြားချက်မလို့တဲ့ဆေးဝါးတွေတောက်သုံးနိုင်တယ်လို့အိမ်တွင်းနီးလန့်တွေလည်းအများကြီးရှိပါတယ်အခုဖော်ပြမယ့်နီးလန့်ကတော့အစားအသောက်ကိုဂရုတစိုက်စားသုံးတာပဲဖြစ်ပါတယ်ခန္ဓာကိုယ်ရဲ့ခုခံအားစနစ်ကောင်းမွန်ဖို့အတွက်ဆိုရင်တော့စားသုံးလိုက်တဲ့အစားအစာတွေအာဟာရတွေကအများကြီးအထောက်အကူပြုပါတယ်ဒါကြောင့်အခုတစ်ပတ်မှာတော့အေးမိတုပ်ကွေးကြောင့်ချောင်းဆိုးနေတဲ့အချိန်မှာတက်တာအောင်ဘာတွေစားရမလဲဆိုတာကိုဖော်ပြပေးမှာပဲဖြစ်ပါတယ်အေးမိတာတုပ်ကွေးဖြစ်တာတွေကြောင့်ချောင်းဆိုးနေမယ်ဆိုရင်တော့ကြက်ပြုတ်ရည်တစ်ခွက်ကိုတောက်ပေးတာဟာချောင်းဆိုးတာကိုတက်တာစေနိုင်ပါတယ်ခန္ဓာကိုယ်အတွက်လိုအပ်တဲ့အရည်ဓာတ်ကိုရရှိစေပြီးအသက်ရှူလမ်းကြောင်းမှာချွဲတက်လိပ်တွေဖြစ်ပေါ်တာကိုလည်းတားဆီးပေးနိုင်ပါတယ်ကျက်စွပ်ပြုတ်ထဲမှာကိုယ်ခံအားစနစ်ကောင်းမွန်စေနိုင်တဲ့ပရိုတိန်းနဲ့အခြားအာဟာရဓာတ်တွေလည်းများစွာပါဝင်ပါတယ်ချောင်းဆိုးနေတဲ့အခါမှာဒိန်ဂျင်ကိုတောက်သုံးနိုင်ပါတယ်ဒိန်ဂျင်ထဲမှာကျန်းမာရေးအတွက်အကျိုးပြုတဲ့ဘက်တီးရီးယားတွေပါဝင်တာကြောင့်ခုခံအားစနစ်ကိုကောင်းမွန်စေတာကြောင့်အသက်ရှူလမ်းကြောင်းနဲ့ပိုးဝင်တာကိုတက်တာစေနိုင်ပါတယ်ဒါပေမဲ့ဒိန်ဂျင်တောက်တဲ့အခါမှာတော့တကြားတွေထညက်ရည်တွေအများကြီးထည့်တောက်တာကိုတော့ရှောင်ကျဉ်သင့်ပါတယ်လက်ဖက်စိမ်းရည်ကိုတောက်ပေးတာကလည်းချောင်းဆိုးတာကိုတက်တာစေနိုင်ပါတယ်လက်ဖက်စိမ်းရည်ထဲမှာအန်တီအောက်ဆီဒန့်တွေကျွဲဝတာကြောင့်ခုခံစွမ်းအားစနစ်ကိုကောင်းမွန်စေနိုင်ပါတယ်ကော်ဖီနဲ့မတူတာဟာကက်ဖင်ဓာတ်ပါဝင်မှုနည်းတာကြောင့်ညဘက်အိပ်မပျော်တာမျိုးတွေမဖြစ်စေနိုင်ပါဘူးအေးရေးဝအိပ်ပျော်တာတွေကလည်းအေးမိတုပ်ကွေးယောဂါကိုအမြန်ဆုံးတက်တာစေနိုင်ပါတယ်ချောင်းဆိုးနေတဲ့အခါမှာဂျင်းလက်ဖက်ရည်တစ်ခွက်ကိုတောက်လိုက်တာကြောင့်အသက်ရှူလမ်းကြောင်းတစ်လျှောက်ကရောင်ရမ်းမှုတွေကိုလျော့နှဲသွားစေပါတယ်ရင်နွေးပူပူတဲ့ကိုဂျင်းအနည်းငယ်လောက်ထည့်ပြီးစိမ့်ထားပေးပါအရသာကောင်းဖို့တွေမကပဲလေချောင်းတစ်လျှောက်မှာရားရံတာတွေရောင်ရမ်းတာတွေလျော့နှဲစေဖို့အတွက်ပြားရည်အနည်းငယ်ကိုထည့်ပြီးတော့တောက်မယ်ဆိုရင်ချောင်းဆိုးတာကိုအမြန်ပြောက်ကင်းစေနိုင်ပါတယ်အေးမိတုပ်ကွေးဖြစ်တာကြောင့်ချောင်းဆိုးနေတဲ့အခါမှာအဆက်စာတွေကိုလည်းစားသုံးပေးနိုင်ပါတယ်ဒီအဆက်စာတွေဟာခန္ဓာကိုယ်အတွင်းကအဆိပ်တောက်တွေကိုဖယ်ရှားပေးနိုင်ပါတယ်ချောင်းဆိုးတာကိုတက်တာစေဖို့အတွက်ကြက်သွန်ဖြူကိုဟင်းရတဲ့ကိုထည့်ပြီးတော့ချက်ပြုတ်နိုင်ပါတယ်ကြက်သွန်ဖြူမှာရောင်ရမ်းမှုကိုလျော့နှဲစေတဲ့အာနိသင်ရှိပြီးခုခံစွမ်းအားကိုလည်းမြင့်တင်ပေးပါတယ်ကြက်သွန်နီကလည်းရောင်ရမ်းမှုကိုလျော့နှဲစေပါတယ်ဗီတာမင်စီတွေကျွဲဝတာကြောင့်ဘက်တီးရီးယားနဲ့ဗိုင်းရပ်စ်ပိုးတွေမဝင်အောင်လဲတားဆီးပေးနိုင်ပါတယ်အသက်ရှူလမ်းကြောင်းနဲ့ပိုးဝင်လို့ချောင်းဆိုးနေတဲ့အခါမှာအစားအသောက်ပါပြတ်တတ်ပါတယ်ဒီအခါမှာခန္ဓာကိုယ်အတွက်လိုအပ်တဲ့ဗီတာမင်နဲ့သတ္တုဓာတ်တွေကိုပြန်လည်ဖြည့်တင်းဖို့အတွက်အသီးရွက်ဖြော်ရည်တောက်တင်ပါတယ်ဒီလိုတောက်တဲ့အခါမှာအမြင့်ဓာတ်တွေများများရရှိစေနိုင်တာကြောင့်ဝင်းမှန်စေနိုင်ပါတယ်